ကိုရ TikTok အကောင့်အပီးပိုင်ဖြတ်နည်းကိုတင်ပေးမယ် TikTok အကောင့်ကိုဖြတ်ချင်တယ်ဆိုရင်ဒီဗီဒီယိုကိုအဆုံးထိကြည့်ပါနော် Okay ကျွန်တော် TikTok application ကိုဝင်မယ် Okay ဝင်ပြီးကျွန်တော်ဒီနား profile လေးရှိအကောင့်ကိုနှိပ်လိုက်မယ်နော် Okay ဒီကောင်ကိုနှိပ်ပြီးရင်ကျွန်တော်ဒီမှာ line 3ခုရှိမယ်နော်ဒီကောင်ကိုနှိပ်လိုက်မယ် Okay ဒီကောင်ကိုနှိပ်တာနဲ့ဒီအောက်မှာ setting and privacy ရှိရဒီကောင်ကိုနှိပ်လိုက်မယ်ဒီမှာဆိုရင်အကောင့်ဆိုတဲ့ဟာကိုနှိပ်မယ်အောက်မှာပဲ delete account ရှိရနော်ဒီကောင်ကိုနှိပ်လိုက်မယ်နော် delete account နော်ဒီကောင်ကိုနှိပ်လိုက်မယ်ဒီကောင်ကိုနှိပ်ပြီးဒီမှာခဏလေးဆောက်လိုက်မယ်နော်ကိုယ့် internet ကိုတော့ဖွင့်ထားပေးဖို့လိုအပ်ပါနဲ့ internet ကိုတော့ဖွင့်ပေးပါခဏလေးဆောက်လိုက်တယ်ဒီလိုပုံစံလေးပေါ်လာမှာပြပါဒီမှာဆိုရင်ဒီနေရာပြီးဒီနေရာဒီမှာ3ခုရှိရနော်ကျို့ဒီမှာဆိုရင် delete account ကိုနှိပ်ရအောင်ပြပါတယ်ဒီကောင်ကိုနှိပ်လိုက်တာနဲ့ account ကပြတ်သွားမှာပြပါတယ်နော်အဲကြောင့်ကျွန်တော်ကဒီ delete account permanently ဆိုတဲ့ဟာကိုနှိပ်လိုက်မယ် permanently နော်ဆိုတဲ့ဟာကိုနှိပ်လိုက်မယ်နော်ပြောချင်တာက TikTok account ကိုအပီးပြန်ဖြတ်မယ်လို့ပြောတာနော်လုံးဝကိုအပီးပိုင်းဖြတ်မယ်လို့ပြောတာဖြစ်ပါတယ်ဒီမှာခဏလေးဆောက်လိုက်မယ်နော် Okay ဒီမှာဘာကြောင့် TikTok account ကိုဖြတ်လျာချင်းဖြစ်လဲဆိုတဲ့ဟာသူကမေးမှန်တော့ကျွန်တော်ဒီမှာကိုကြိုက်တာကိုရွေးချယ်လိုက်ရနော်ကျွန်တော်က I am on TikTok too much ဆိုတဲ့ဟာကိုနှိပ်လိုက်မယ်ပြီးရင်ကျွန်တော် continue ကိုနှိပ်လိုက်မယ်ဒီမှာဒီလိုပုံစံလေးပေါ်လာဖြစ်ပါနော်ကျွန်တော်ဒီမှာဆိုရင်ဒီအောက်မှာဒီကောင်အမှန်ထိလိုက်မယ်ပြီးရင် continue ကိုနှိပ်လိုက်မယ်ဒီမှာ if you delete account ရယ်နော်ဒီမှာဒီဘာလေးစားရေးထားရနော်30ရက်အတွင်းမှာဒီ account ကိုပြန်ယူချင်းယူလို့ရနော်30ရက်နောက်ပိုင်းမှာဒီ account ကအပီးပိုင်းပျောက်သွားမယ်နော်အဲကြောင့်30ရက်အထက်မှာဒီ account ကိုပြန်ယူချင်တယ်ဆိုရင်ယူလို့ရတယ်30ရက်ကျော်တာနဲ့ဒီ account ကိုလုံးဝပြတ်သွားမှာဖြစ်ပါဒီ account ကိုပြန်ယူလို့မရတော့ဘူးနော်ဒီမှာရေးထားနော် Okay ကျွန်တော်ကဖြတ်လိုက်မယ်အကြောင်း continue ကိုနှိပ်လိုက်မယ် Okay ဒီမှာခဏလေးဆောက်လိုက်မယ် Okay ကျွန်တော်ကိုကဒီက Gmail เนาะကျွန်တော်ရဲ့ Gmail မှာ code လေးကြားလာမှာဖြစ်ပါနော်ကိုကဖုန်းနံပါတ်နဲ့ဖွင့်ထားတယ်ဆိုရင်ဖုန်းနံပါတ်မှာ code လေးကြားလာမှာဖြစ်ပါနော်ကျွန်တော်က Gmail နဲ့ဖွင့်ထားတာဖြစ်လို့ Gmail မှာ code လေးကြားလာမှာဖြစ်ပါနော်ဒီမှာကြားလာပြီဒီမှာ6ခွန်615เนาะဒီကောင်ကိုဒီမှာနေလိုက်မယ်6ခွန်615 Okay ကျွန်တော်နေလိုက်ပြီပြီးရင် delete account ကိုနေလိုက်မယ်အခုဆိုရင်လုံးဝကိုပြတ်သွားမယ်เนาะကျွန်တော် delete ကိုနေလိုက်မယ်Okay ဒီမှာပြတ်သွားပြီเนาะအကောက်ကလုံးဝကိုမရှိတော့ပါဘူးလုံးဝကိုပြတ်သွားပြီဒီကောင်ကဒါကနောက်တစ်ခုအကောက်ဖြစ်သွားမယ်เนาะဒီကောင်ကနောက်တစ်ခုအကောက်ပါเนาะခုနအကောက်ကလုံးဝကိုပြတ်သွားပြီပါရယ်เนาะဒါနဲ့ဒီကောင်ကနောက်တစ်ခုအကောက်ပါเนาะခုနအကောက်ကလုံးဝကိုပြတ်သွားပြီအကောက်ကို30ရက်မကျော်ရင်တော့ပြန်ယူချင်းယူလို့ရเนาะ30ရက်ကျော်လိုက်တာနဲ့เนาะ30ရက်ကျော်တာနဲ့အကောက်ကိုလုံးဝယူလို့မရတော့ပါဘူးသူကထောင်ရအတွက်ပြတ်သွားမှာဖြစ်ပါတယ်ကဲခဏအတွက်ဒီလောက်ပါပဲเนาะ